Fanny ဝယ်ပေးတာပေါ့เนาะဒီသချင်းလေးကတော့အဲ Fanny ကဒီသချင်းလေးဟိုဟွာဖြစ်ဖို့အတွက်ဝယ်ဖို့အတွက်သူတို့မွေးနေ့မှာ surprise လုပ်တာရယ်ပြီးတော့ MDB လေးပါရိုက်ဖို့အတွက်သူတို့တွေလုပ်ပေးခဲ့တဲ့အတွက်ဒီသချင်းလေးဟိုဖြစ်လာပိုင်းနောက်ထပ်ပြီးတာပေါ့เนาะဒါပေမဲ့ COVID နဲ့ဘာညာဖြစ်နေတော့မထုတ်ဖြစ်တာဒီ12လပိုင်းနှစ်မကုန်ကလေးမှာတော့ရအောင်ထုတ်ပြလိုက်တာပါဒီလိုဒီဆူပါမားကတ်ရေးနေနှစ်ယောက်တွဲပြီးပါတော့မှတို့ကပို့ပြီးတော့အဲ့လိုမျိုးချစ်လာကြတာပေါ့နော်အဲ့ဒါကြတော့ Fanny အများကြီးချစ်တဲ့အချစ်ကိုခံစားရတဲ့ကြီးကတော့အယမ်းကိုဟိုပါဖြစ်ပါတယ်အယမ်းကိုပျော်ပါတယ်ပြီးတော့တို့ရဲ့အချစ်တွေကိုခံစားရတဲ့အတွက်ပို့ပြီးတော့ခုနောက်ပိုင်းမှာပို့ပြီးပျော်လာတယ်ကြီးဘလို့လေသေးမရှိပါတော့ကြီးတို့လိုအပ်သမျှအကုန်လုံးကိုတို့ဟိုအမြဲတမ်းဖြည့်ဆည်းပေးတယ်တို့ဂျင်နာမှန်သမျှအားလုံးလုပ်ပေးတဲ့အခါကျတော့အယမ်းပျော်ပါရှင်ဒီသချင်းလေးကိုတို့အယမ်းကိုကြိုက်ကြတယ်အဲကိုနှစ်သက်ကြရတယ်ဘာလို့လဲဟိုဒီသချင်းလေးရပါတော့ဟိုအဆွေသချင်းမှာပြန်ကြည့်တဲ့သချင်းလေးတွေပေါ်ဖြစ်တယ်အဲဒီကိုယ်တိုင်လည်းတခြားလေးခံစားပြီးတော့ဒီဆိုထားတယ်ပြီးတော့ MDB လေးကိုလည်းကြီးစိတ်ကြိုက်လောက်ထားရတဲ့အတွက်ဟိုဖန်နေကလည်းအရင်ကြိုက်ကြရတဲ့အတွက်ကြီးအရင်ပီတိဖြစ်မိပါတယ်ဟုတ်အသေးကွဲတဲ့အတွေ့အကြုံတော့ဒီဘယ်လိုပြောမလဲဟိုအကြီးရပါထားခဲ့တာအသေးကွဲအတွေ့အကြုံမရှိဘူးအဲဒါပေမဲ့ဒီသချင်းကိုနားထောင်ပြီးတော့ဟိုကိုသာတကယ်အကယ်၍ဟိုဘယ်လိုပြောလဲအဲ့လိုမျိုးကိုချစ်တဲ့လူကိုမပိုင်ဆိုင်လိုက်ရဘူးဆိုလို့ရှိရင်ခံစားမယ်အကြောင်းကိုတွေးပြီးတော့ဒီတစ်ချင်းထဲမှာအဲ့လိုသေုပ်ဆောင်တာဘာညာဆိုလို့ရှိရင်လည်းကိဟိုတကယ်ငူမိတယ်ပေါ့နော်အဲတစ်ချင်းလေးရဲ့စားသားလေးကိုစဉ်းစားပြီးတော့တကယ်များခံစားရရင်ဒီထက်ပိုပြီးတော့ခံစားရမယ်လို့ထင်လို့တော့မရှိဘူးဘာဖြစ်လို့ဆိုတော့ဟိုသူနဲ့ကိုနဲ့အဲ့လိုမျိုးကိစ္စရရင်လည်းတခါမှအဲ့လိုမျိုးပြဿနာရည်လည်းမဖြစ်ဘူးလေအဲလူချင်တာရှိလို့ရှိရင်လည်းကိုရင်းနှီးယောက်အဆင်ပြေရဆိုဝယ်လိုက်တာပဲအဲတကယ်အဆင်မပြေသေးဘူးဆိုလို့ရှိရင်လည်းခဏလောက်စောင့်လိုက်တာပဲပတ်စံတက်စုကြရပါတော့နော်အဲ့လိုမျိုးပဲရှိတယ်အဲ့လိုမျိုးအာဒါဝယ်ပေးမှဟိုနေမယ်တော့ဟိုဒါမွယ်ပေးလို့ရှိရင်မေးဘူးအဲ့လိုမျိုးဟိုဘယ်လိုပြောမလဲစိတ်ထဲမှာမရှိတော့ဘူးအဲ့လိုမျိုးတွေတော့မရှိဘူးအဲ့ခါကျတော့နှစ်ယောက်တူတူဒီလိုပေါ့နော်ဟိုရှေ့ဆက်တဲ့အခါကျတော့ပို့ပြီးတော့အဆင်ပြေပါတယ်အဲ့လိုမျိုးတွေဟိုဘယ်လိုပြောမလဲကိုရီးယားတယောက်နဲ့တယောက်ဟိုဒါမျိုးဖြစ်စီပေးမှနေုံကချစ်တယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘူးပေါ့နော်တယောက်နဲ့တယောက်ချစ်လို့တယောက်လိုအပ်ချက်ကိုတယောက်အပြန်အလှန်ဖြစ်စီပေးနေကြတာဆိုတော့အဲ့လိုကိစ္စမျိုးမကြီးမတွေးမိသေးဘူးဆိုပြီးတော့နေုံသာတိုင်ပင်ထားတော့အခုလောလောဆယ်တော့မရှိသေးပါဘူးဘာလို့ဆိုတော့အဲကျတို့ဒီတစ်ချက်နဲ့မှလည်းဟိုချစ်တဲ့အခန်းလေးလေးပါတယ်ဟိုပြီးတော့ဟိုအသေးကွယ်ငူတဲ့အခန်းလေးလေးပါတယ်ပေါ့နော်ဒါပေမဲ့ဟိုအမြဲတမ်းနှစ်ယောက်တွဲတွေ့နေတဲ့ခါကြလို့ရှင်လဲယူသွားမှာလဲဆိုရင်ねဗောနော်အဲ့ခါကြတော့နောက်ထပ်အချင်းချင်းလေးလုံးပြတဲ့ခါကြရင်လဲအဲသူ့ကိုတိရစ္ဆာန် guideline ချက်ပါဗောဒါမှမဟုတ်လို့ရှင်လဲကြီးတို့ဒီအမဲအချင်းပုံစံမျိုးလေးအတိုင်းပဲသွားမှာပါအဲ့လိုမျိုးအမြဲတမ်းတော့အနှစ်ယောက်တွဲအမြဲတမ်းကြတော့လဲဟိုသူတွေအမြင်ကပ်မှာကြောက်တယ်အဲ့ဒါတောင်းဝင်ချစ်ပေးကြရတယ်ဒီတချင်းလေးကိုဟို juice မှာလဲနားထောင်ပေးကြရတယ်ဟိုနေရာတိုင်းမှာ page တွေမှာလဲအများကြီး share ပေးကြရတယ်အဲချစ်ပေးကြရတဲ့အယောက်စီတိုင်းကိုအရင်ကြီးကလဲအရင်ချစ်ပါတယ်ကြီးတို့နှစ်ယောက်လုံးဒီထက်မကပို့ပြီးတော့တိတ်သက်ရှိဘူးအဲရောက်ဖို့အတွက်အများကြီးကြိုးစားပါဦးမယ်လို့ပြောချင်ပါတယ်ရှင်